ဒီထွက်ပြေးလာရတဲ့ viewer မှုပေါ့နော်မိုးမြင့်ကထွက်ပြေးလာရတဲ့ viewer မှုအဲ့ viewer မှုကိုဒါပြန်ခေါ်လဲပေါ့နော်ကျွန်တော်2008ဖွဲ့စည်းပုံအခြေခံဥပဒေကိုဘယ်တော့မှလုပ်လဲဆိုတော့2008နာခေတ်ဖြစ်ပြီးတဲ့အချိန်မှာကောက်လုပ်လိုက်တယ်အားလုံးပဲမင်္ဂလာပါပြည်သူအမှငါတို့တန်တဲ့ကြိုးစားပါတယ်ဟာဒီခါလေးတကယ်စိတ်အားတက်ကြစရာပေါ့နော်တင်းကောင်းနေအများကြီးရှိရပုံကပြီးတော့ကျွန်တော်ဟိုပါပေါ့ဗမောစာက27ပေါ့နော်စာက27ရဲ့အခြေအနေကဟိုမိုးရေရေလည်းဖြစ်နေပြီမိုးရေရေလည်းဖြစ်နေအသေးအံပေါ့နော်အဲသူတို့အဲ့ဘက်ကိုဒီမတိုင်ခင်ပေါ့နော်ဒီမင်းအွန်လိုင်းကဒီဟိုကျွန်တော်မြောက်ပိုင်းအဖွဲ့ကိုမြောက်ပိုင်းအဖွဲ့တွေကိုသူအကြမ်းဖက်လို့မကြေညာခင်မှာသူကတိုက်ပွဲကြီးကိုပွဲစာလောက်တိုက်လို့ရလောက်တဲ့အထိသွားလက်နဲ့ခရံအင်အားစုထားတယ်ပေါ့နော်အဲစုထားပြီးသားဒါကူမှပဲအခုဆိုရင်အဲစစ်ဒီရန်နန်းနေပါရင်လည်းသွားလို့မရလို့သူရေချောင်းကနေပြီးတော့ခရံနေစစ်ရင်ရတယ်ထပ်ပို့နေရဆိုပြီးတော့ထပ်တိရတယ်ပေါ့နော်ဒီဟာဒီချွေကူကနေပြီးတော့ဒီဗမော်ကိုအဲဒါစစ်တမောနဲ့ဒါခရံနေပို့တယ်ပေါ့နော်ပို့တယ်အဲ့လိုပို့တဲ့အချိန်မှာဘာဖြစ်လဲဆိုတော့ဟိုဟိုမရောက်ဖ ೇನೆ လမ်းမှာနေတိုက်ခိုက်ခံရပြီးတော့ပြတ်လက်ရတယ်အဲ့လိုနေထားရဖြစ်တယ်အဲဆိုတော့အခုကမြစ်ချင်းနေရာမျိုးတွေကနေပြီးတော့ရွေးပြီးဆော်တယ်ဆိုတာလဲသူတို့တိတယ်တိတယ်ဒုတိယမြစ်ချင်းနေရာကိုရောက်တဲ့အချိန်မှာပြင်းခံရတယ်ပေါ့နော်အဲ့ဒါကြတော့သူတို့မှာကဟိုကသူကငါတို့ဒီလိုသွားရင်ဘယ်နေရာရောက်ရင်ငါတို့ပြင်းခံရမယ်အဲအဲ့အတွက်ကိုသူကတေချာပေါက်ပြင်ဆင်တယ်ဟိုကပြင်ဆင်တယ်အဲ့လိုဒီတင်မောတွေဆိုလဲဟိုအမိုက်ပုံကြီးလိုပဲတာယာကွင်းနေရောတဲအိတ်တွေရောအဲ့လိုမျိုးပေါ့နော်တင်မောပုံမှာဟိုပဲဘန်ကာပုံစံမျိုးတွေလောက်သွားပြီးတော့သွားလာတော့မှပဲသူတို့ဘလောက်ပဲပြင်ဆင်ဘလို့မှတိုးလို့မရဘူးဆိုတဲ့အနေအထားဖြစ်နေတာပေါ့နော်အဖွဲတွေကလည်းလာကြိုက်တဲ့နေရာနေတက်လာခဲ့မင်းရေချောင်းလာမှာကုန်းချောင်းလာမလားအဲလေချောင်းလာမလားအဲ့လိုပုံစံမျိုးနဲ့ကိုတွေ့နေတာဆိုတော့အဲဒီကောင်းလေးတော်တော်လေးကိုချင်းနေဆိုးရွားနေတာပေါ့နော်အဲတခုရှိတာကအဲ့မှာရှိတဲ့ကျွန်တော်အရင်ခါပြောဥပါတယ်အဲကျွန်တော်ပြောမှုလောက်ခဲ့တဲ့သူကအခုတက်မှမဖြစ်နေပေါ့နော်အဲကောင်ကနည်းနည်းထက်တဲ့ထဲမှာပါတယ်ပေါ့နော်အဲအကြောင်းမလို့တောင်းတောင်းချိုးတိုက်ပွဲတွေမှာ तू ကနည်းနည်းခံနိုင်ကောင်းတယ်ပေါ့ခံနိုင်ကောင်းတယ်လို့ပြောပါတော့ခံပြီးတော့ချနိုင်တယ်ဆိုတော့အဲဒီ၄-၃ခုတိုက်ပွဲတွေပေါ့ဆိုလဲဒါတိတာပဲပေါ့နော်အဲဒါမဲ့လည်းတခုသူ့အတွက်ချင်းနေဆိုးနေတာကသူ့ရဲ့စစ်သားတွေကဟိုလုံးဝစိတ်တက်အင်အားကောင်းတဲ့ကောင်မျိုးတွေမဟုတ်တော့သူကဒီဂုံဝတက်တို့တော်ဖုံးရန်တို့အဲ၄-၃ခုတို့အဲ၄-၃ရှစ်တို့၄-၃ခုတို့အဲရနေပြီးတော့ထွက်ပြေးလာတဲ့အဖွဲ့တွေကိုသူကစုထားပြီးတော့စစ်ဟိုစစ်ရှုံးကောင်နေနဲ့သူကစုဖွဲ့ပြီးတိုက်နေရလို့ဖြစ်နေပါတော့။အဲဒီကြားထဲမှာမှသူကကန်ဆုံးမှသွားလို့မိုးရွာတဲ့ဟာဖြစ်သေးတယ်ဘုံက။ဒါပါလဲဆိုတော့ဒီ၄-၃ခုကိုသူတို့ပြန်ရဖို့အတွက်ကိုပေါ့နော်။အဲသူတို့အဲ့မှာစစ်ရင်တန်းနဲ့လာတဲ့ချိန်မှာလက်နဲ့ခေရန်ကိုပါအောင်ပါတယ်တန်ချက်ကလေးပါတယ်။အဲ့ချိန်မှာခေရန်ကားတစ်စီးကအဲ့ခေရန်ကပေါက်ကွဲတယ်ပေါ့နော်။ပေါက်ကွဲတော့အကုန်လုံးမာလကီရကြတယ်ပေါ့နော်။မာလကီတော်များများမာလကီရတယ်။အဲ့ကြတော့ရေချောင်းနဲ့မရလို့ကုန်းချောင်းနဲ့သွားမယ်ဆိုတော့လေကုန်းချောင်းနဲ့အဆင်မပြေဆိုတဲ့ပုံစံမျိုးဖြစ်နေတယ်။ပြီးရင်ကုန်းချောင်းနဲ့သွားတဲ့အချိန်မှာကျွန်တော်တို့ဒီဘက်ကတော်လိုင်းတပ်ဖွဲ့တွေကမတိုက်ဘူးဆိုရင်တော့မှပဲသူတို့ဖက်သားသူတို့ကိုဟိုကန့်ကုန်နေကြတယ်ပေါ့နော်။အဓိကတော့ပြည်သူကိုဒါနှိပ်စက်ခဲ့တဲ့ဒါအကျိုးဆက်တွေကအခုဆိုဝစ်လည်နေတဲ့ပုံစံမျိုးတွေဖြစ်နေတယ်။ယူဟာကေပါပုံစံမျိုးတွေဖြစ်နေတယ်။အဲ့ဒီဟာလေကျွန်တော်မြင်မိရပါတော့မြင်မိရဆိုတာဒီ CDM မလောက်ခင်မှာကိုပဲဒီမျိုးတက်ကတိုက်ပွဲတွေမှာဖြစ်တော့อ่ะအဲ့လိုခဲရန်နေတည်တဲ့ခါမှာလေတနေ့နေ့တော့ဒီလိုဟာမျိုးကကွဲတော့မယ်ကွဲတော့မယ်ပေါ့နော်ပောက်ပွဲမှုတော့ဖြစ်တော့မယ်ဆိုပြီးမြင်မိတယ်ပေါ့နော်ဘာလို့ဆိုတော့သူတို့ဒါသူတို့အားနဲ့ချက်တွေပြောလို့ဖြစ်မှာဆိုလို့အဲဒီကောင်းနေလုံနေတဲ့ကင်နေတဲ့ပုံစံတွေကပေါ့နော်ပြီးဆိုလဲလေးကြီးပဲခြားနေတာအဲအဲ့လိုမျိုးအဲ့ဒီဂျားတွေကမှအခုတော်လိုင်းတက်ဖွဲ့တွေကပါအဲတင်းတင်းမာမာနဲ့အခုလိုမျိုးလုံနိုင်ကင်နိုင်ပြီဆိုတဲ့ခါကျတော့သူတို့တက်ကဟိုလုံကအဲ့အဝန်းအဝိုင်းလေးထဲမှာမကြအောင်အတွက်ကိုမင်းစူးစမ်းပန်းစားနဲ့လုပ်နေရတဲ့ပုံစံမျိုးဖြစ်နေတာကျွန်တော်ကလည်းကြစီချင်တာကျွန်တော်လည်းကချင်တာအဲ့တော့ဆိုဒီနေရာလေးကွက်ကွက်လေးပဲကြံတော့သလိုဖြစ်နေရတယ်နော်ဟိုအခုရွှေကူဆိုတာတကယ်တမ်းပြောရင်ဘမောနဲ့အရင်ဝေးတဲ့နေရာမျိုးတော့မဟုတ်ဘူးအဲ့လိုပဲဘမောနဲ့မိုးပေါက်နဲ့ဆိုတာဖင်းချင်းပေါက်ကနီးနီးလေးရဲ့တည်အောင်လားဒီဘက်ကအီးပေါက်ဟိုဘက်ကကြားနေရတဲ့နေရာမျိုးအဲ့ကြားထဲမှာ၄-၃ခုဆိုတာပို့ဆိုးတယ်လက်အော်ရင်တော့ကြားရတဲ့နေရာမျိုးအဲ့လိုနေရာမျိုးတော့သူတို့မဆိုးမိုးနိုင်တော့ဘူးဆိုတဲ့ပုံစံမျိုးဖြစ်နေအောင်ပါနော်အဓိကတော့ကျွန်တော်တို့ဘက်ကတော်လိုင်းတက်ဖွဲ့တွေအားကောင်းလာတယ်အချို့တိုက်ပွဲသတင်းတွေမှာပြန်ပြီးတော့ပြောပြရတဲ့ဟာတွေဆိုရင်ကျွန်တော်တို့ရဲ့ PDF တူရဲကောင်းနေ KIA ဒါတူရဲကောင်းနေကပါနော်လုံးဝဟိုပေါ့နော်မထင်ထားလောက်အောင်အထိရဲစမ်းတတိနဲ့ပြေစုံနေပေါ့နော်အဲပြီးတော့ကျတော့ဆွလွန်ဆော်စားတကယ်ကိုဆွလွန်စားစားနဲ့တိုက်ကြခိုက်ကြတယ်ဆိုတဲ့ပေါ့နော်အဲလုံးဝစစ်တပ်ကကောင်းနေတယ်တခြားစီပဲဆိုတဲ့ဟာမျိုးကျွန်တော်တို့သိရတယ်အဲပြီးတော့အတွင်းတွေက
ပြီးလာတဲ့အချို့သတင်းတွေဆိုလည်းအဲ့လိုပဲအကုန်လုံးကဟိုအခွင့်အရေးကိုစောင့်နေကြပါဘောနော်ခွင့်အရေးစောင့်နေကြဆိုတခြားအခွင့်အရေးမဟုတ်ဘူးထွက်ပြေးဖို့ခွင့်အရေးစောင့်နေအထွက်ပြေးဖို့သူကသူတို့ထွက်ပြေးဖို့ကိုနေရနေရမရှိဘူးဆိုတဲ့ပုံစံမျိုးတွေဖြစ်နေတာအဲအားကြောင့်မို့ကျွန်တော်ကဒီနေရာနေလဲတခါလေးပြောချင်တာအဲ့လိုချိတ်ဆက်စီချင်တယ်ဘောနော်ချိတ်ဆက်စီချင်တယ်ကျွန်တော်ဒီဘက်ကဆိုလည်းတပ်ဖွဲ့တွေကတိုက်ပွဲဖြစ်ပြီဆိုတဲ့အခါမှလက်နက်ချတာမျိုးထက်ဘောနော်မဖြစ်ခင်မှာဒါပူပေါင်းတဲ့ဟာမျိုးအလင်းဝင်တဲ့ဟာမျိုးကိုပို့ပြီးတော့ကူညီချင်ကြတယ်အဲအကြတော့အဲ့လိုမျိုးဖြစ်ပြီဆိုတဲ့အချိန်မှာကျွန်တော်တို့လာချိတ်ဆက်ကျွန်တော်တို့လည်းကုညီရခက်တယ်အဲ့လိုမဖြစ်ခင်မှာလာပြီးတော့တခါတည်းကြိုတင်ချိတ်ဆက်ကြပါအင်အားဘလောက်များများလက်နက်ခဲရန်ဘလောက်ပဲတင်နိုင်တင်နိုင်ပါတော့ရအောင်လုပ်ပေးနိုင်ပါလေပေါ့နော်အဲ့ဥစ္စာလေးလည်းကျွန်တော်ဒီများနဲ့ပြောချင်တယ်ပေါ့နော်အဓိကတော့ဒါကျွန်တော်ဒီနောက်ပိုင်းကျွန်တော်နေခဲ့တဲ့နေရာနဲ့ပတ်သက်လို့သိရတဲ့တကယ်ဟိုကောင်းတဲ့အချက်တွေပေါ့နော်ကောင်းတဲ့အချက်တွေအားရစရာအချက်တွေပေါ့ဥမာတော့အဲ့ဒီဟာနဲ့ပတ်သက်လို့ပြောရရင်ကြီးလေကသူကဟိုဘောဒီရိခပို့တာပေါ့နော်ဟုတ်ရိခပို့တဲ့ဟာမှာသူကရိခရဲ့သူကခဲရမ်းရေပေါ့ဟိုရိခရဲ့ခဲရမ်းရေပြီးလို့ရှိရင်သူကဒီဟိုဘောလာတာငွေရေပေါ့ဟုတ်လာတာတို့ရိခစုံငွေတို့သူကဓာရီလဲသူတို့လက်ထဲကိုရောက်มาတာလည်းရင်ဟိုဟာရိခစုံငွေဆိုလို့ရှိရင်လေရိခစုံငွေရောက်มาအသားငါဝယ်စားလို့ရမယ်ဟုတ်ရိခရောက်มาလဲထမင်းစားလို့အဆင်ပြေမယ်ခဲရမ်းရောက်มาလဲရိခာကြီးရောက်ပြီးတော့ခင်းရမ်းရောက်လို့ရှိရင်လည်းစံစည်းတွေတနက်တဲ့ထမင်းတော့နဲ့ပေါ့ပေါ့တနက်တဲ့ထည့်ပြလို့လည်းမရဘူးပေါ့အဲ့တော့စံစည်းတွေလည်းပေါ့မှာထမင်းတော့ကြက်ချင်းမရဘူးစံစည်းတွေတနက်တဲ့ထည့်ပြလို့လည်းမရဘူးပေါ့အဲ့ဒီမှာညီလေးက तू ကဘာနဲ့ပရမသုံးဘာနဲ့ပို့ကြလဲဆိုတော့ तू ကကုန်းလန်းနဲ့ပို့ကြတယ်ဟုတ်ကုန်းလန်းနဲ့ပို့တဲ့ခါကျတော့ तू ကဒီလမ်းပေါ်ကနေကားနဲ့ပို့တယ်ကားနဲ့ပို့တော့လည်းဘင်းခံတယ်ကားနဲ့ပို့လို့ကွဲတယ်ကားနဲ့ပို့လို့မရတော့ဘာလုပ်လဲဆိုတော့ဟိုလူနဲ့တော်ရဲကနေပြီးတော့ဒီကားလမ်းပေါ်မပို့ဘဲနဲ့လူနဲ့တော်ရဲကနေပတ်ပို့တယ်ဟုတ်တော်ရဲနေပို့တယ်ကိုလူရဲ့တော်ရဲကနေပြင်းတယ်ပြင်းပြီးတော့ရတဲ့ဟာယူရလိုက်တယ်အမြတ်ထုတ်ရလိုက်တယ်ပေါ့နော်အဲ့ဒီခါကျသူတို့မရတော့တဲ့ဆုံးညာနောက်ထပ်ဘာတစ်ခုထပ်ပြီးလှုပ်လဲဆိုတော့ तू ကလေချောင်းကနေပို့တယ်လေချောင်းကလေချောင်းကပို့တဲ့အခါမှာညီလေး तू ကအဲ့ဒီမှာ तू ကဘာလုပ်ရလဲဆိုတော့ရိခါကို तू ကအနည်းဆုံး85ရာခိုင်နှုန်းတော့ထည့်ရတယ်ဟုတ်ဒီမပောက်ကွဲသေးတော့အရာပေါ့ပြီးကမှအဲ့ဒီထဲမှာ तू က40ဘုံသီးတို့ဆက်လက်ကြည့်တို့ तू အဝေးရောက်စေမဲ့အရာတွေကိုအဲ့ဒီထဲမှာဒီအပြောထဲမှာညှက်ထဲတာညှက်ထဲပြီးတော့မှအဲ့ဒီအထုပ်ကဘုံနဲ့ကြာရင်မကွဲအောင်လို့ဆိုပြီးတော့ तू တခါကြံပန်းရပြီးတော့အခုရေဟိုအားနေထပ်ပို့တယ်ဟောရေလန်းနေပို့ထပ်ပို့ရေချောင်းအရင်တော့လည်းပို့ပါတယ်ပို့တာတော့ပို့တယ်ဒါပေမဲ့အခုဆိုရင်ရေချောင်းကတင်းတင်းကျဲကျဲပေါ့နော်အဲဟိုဟိုဖြစ်လာတယ်ပို့လာတယ်ပို့လာတော့ဘာထက်တွေ့ရလဲဆိုတော့ तू ကရေချောင်းကလည်းဥမာတင်းမောကညီလေးကဟိုတန်တထောင်နိုင်နေထားပါတော့ဒီတင်းမောကြီးကတန်တထောင်နိုင်နေတန်တထောင်နိုင်နေဆိုလို့ရှိရင်ညီလေးကတန်တထောင်ဆိုတော့ရိတ်ခါအပြည့်တင်သွားလို့မရဘူးလေအဲ့ကောင်လေးဘယ်နေရာသွားပုံးမလဲဒါအပြင်ခံရင်အကောင်လုံးတင်မောကြီးရဲ့ဒီဂျွာထဲမှာရေထဲမှာလဲတယ်လဲတယ်ဖြစ်နေမှာအဲ့တော့ဘာလို့ရပြန်လဲဆိုတော့သူတို့ကာကွယ်ဖို့အတွက်တဲအိတ်တွေထားပြီးတာယာလေးအဲ့တဲအိတ်ကတန်900လောက်ဖြစ်သွားတယ်ဟိုကရေကတန်100လောက်ပဲဘာလို့လဲအဲ့လိုမျိုးပေါ့နော်တကယ်ဟိုဟိုစူးကြဘူကားဘွားကိုရောက်နေရတာပေါ့တော်တော်ဒုက္ခရောက်နေတဲ့အဆင်ကိုဖြစ်နေပြီဒါလည်းသဘောပေါက်လားဆိုတော့လေမပေါက်သေးပြန်ဘူးဟိုအားကြောင့်ဟိုနေ့ကအမတယောက်ပြောသလိုဒီကောင်နေကပြောရမယ်ဆိုရင်လည်းဘယ်လိုပြောရချီးတုံးနားတပေါက်နေတယ်ဒီကဟိုဘယ်လိုပြောရမယ်ချီးဆိုလေလူကြီးကသူတို့မင်းအောင်လဲမင်းတို့တုံးဒီနေ့တုံးပဲပါဆိုတုံးပဲပါမယ်ကောင်နေဒီကနားလဲမင်းတို့ခိုးဘက်ကတော့နားမထောင်နဲ့မင်းတို့ဒီဘက်ကပြောတဲ့တပေါက်ပဲနားထောင်ခိုးဘက်ကပေါက်ပိတ်ထားဆိုရင်ဒီကောင်နေပိတ်ထားမှာဒီလိုမျိုးအထွေးတရားမျိုးမင်းကြီးရတယ်ကောင်ဆက်ပြောလို့ရတယ်အဲ့လိုမျိုးပေါ့နော် तू ကတစ်ဖက်ကငါပြောတာပဲနားထောင်တော့မင်းတို့ဟိုဘက်ကတော်လိုင်းတက်ဝဲပြောတာဘာမှနားမထောင်နဲ့ဆိုတော့အစင်းတမ်းမျိုးဒီကောင်ကရောက်နေပြီပေါ့အဲအဲ့တော့ဟိုဘလောက်ပဲပြောဒီဘက်ကနားဝင်အောင်ပြောနေမင်းတို့စီဒီယာလောက်ပါလောက်ပါမင်းတို့ပြည်သူပဲပူပေါင်းပါအလံပြူထောင်ပါလို့ပြောလေသူတို့ဟိုဘက်ပေါက်ကပဲထိုးနေတာဟုတ်ရွဲပေါက်ကမှမပေါက်တာဟုတ်အဲ့လိုမျိုးပေါ့နော်အဲ့လိုပုံစံဖြစ်နေတာဟုတ်တယ်အခုလေဟိုသူတို့ဘက်ကကြည့်လိုက်မယ်ဆိုရင်ချင်းနေကောင်းတဲ့ဟာတစ်ခုမှမတွေ့ဘူးမှာအခုဒါခုနကတော့ဒါညပိုင်းဘက်နဲ့ပတ်သက်လို့ပေါ့နော်ကျွန်တော်တို့သိရတဲ့ဟာပြောအခုထက်သိရတဲ့ဟာလည်းရှိတယ်အဲ့ဒါကတော့ကျွန်တော်တို့ဒါဒပိတ်ချင်းဘက်ပေါ့နော်တွင်းငယ်ကျွန်တော်တို့တရကဆက်တော့တရကဆက်တော့ဒါကျွန်တော်အဲ့မှာလေကျွန်တော်တို့လက်တင်တတ်တက်ပရဝုန်ညနဲတာမှမဟုတ်လားအကြီးကြီးဘူးသူကတေးဟိုအရင်ဟောပြောလို့ပေါ့နော်အေကထောင်ချီတာအေကထောင်ချီသူကလက်နက်ကြီးတကန်းနေလက်နက်ကြီးတကန်းနေပြစ်ခတ်လို့ရအောင်ဒါပြစ်ဟိုဆက်ပြစ်ကွင်းလို့နေရာမျိုးတွေအားစားလှုပ်ထားတဲ့နေရာကြီးဟိုတက်မတွေလိုက်ဝင်ပြီးတော့မုံမှန်တင်တန်းနေလှုပ်တဲ့နေရာကြီးဆိုတော့အကျယ်ကြီးရောကြီးအဲ့ကြအဲ့မှာသူကဒီမိုးမိတ်တိုက်ပွဲမှာဖြစ်တဲ့မိုးမိတ်မှာတိုက်ပွဲဖြစ်တော့ကျွန်တော်တော်လိုင်းတက်ဖွဲ့ရာဘင်းတဲ့အချိန်မှာသူကရှုံးပြီးတော့ထွက်ပြေးရတဲ့အဲ့ viewer ပေါ့နော် viewer မူနဲ့အပေါင်းပါတယ်
ไอ้ด้วยไงมาท้าท้าแล้วไอ้มาบาทับชีเลยสอมันนี่อะไรส่วนตัววันด้วยเนี่ยเว้ยด้วยไงวันด้วยเนี่ยเว้ยบีเว้ยบีบีว่าไม่สำเร็จเส้นเลยเส้นเลยเส้นเนี่ยเฉยมาตัวไอ้ที่ทับชีลายอะไรผิวอ่ะมึงบ่เนาะโมเมนต์กับทับชีลายอะไรผิวอ่ะมึงไอ้ผิวอ่ะมึงถ้าเปลี่ยนคอเลยวะเนาะปีนไอ้ตัวเนี่ยตัวป้องบ่าเลยวะเนาะไอ้ลูกเปลี่ยนคอเลยปีนโจมพ่วยไอ้โมเมนต์กับโจมพ่วยคอเลยคอพี่อ๋อตัวมันนี่นั่นนี่เนี่ยปูเลยวะเนาะပြောအဲ့ something အမိုင် something เนี่ยဘာပါလာလဲဆိုတော့ drone ၄စင်းထပ်ပါလာအဲ့ဒါကတော့ဒါ drone ငယ်မှာထပ်ပြီးတော့အင်အားဖြည့်ပေးတယ်အခြားဟာလည်းဖြည့်ပေးမှာပေါ့နော်ဒါပေမဲ့အဲ့ခုနလိုမျိုးအကြီးပိုင်းဒါထွက်ပြေးလာတဲ့အကြီးပိုင်းเนี่ยသူ့ရဲ့အပေါင်းပါတွေကိုတော့ manning ဟိုဟာကိုခေါ်သွားတယ်ပြီးတော့သူနဲ့ကြံတဲ့တခြားဒါမအဆက်တဲ့သူတွေကြတော့နေပြီးတော့ပို့လိုက်တယ်ပေါ့နော်ပို့တယ်ဆိုတော့အဓိကတော့ရှုံးပြီးထွက်ပြေးလာရတဲ့ဟာကိုအေးယူဖို့စုံကုန်ဘက်အေးယူဖို့ခုံရုံးတင်ဖို့ဆိုပြီးတော့ဒါအခု manning နန်းတွင်းမှာသူတို့ရင်ဆိုင်နေရပြီပေါ့နော်အဓိကတော့သူတို့တွေကဟိုဟာဘယ်လိုဖြစ်နေလဲဆိုတော့ရှေ့ကိုနိုင်အောင်လည်းမတိုက်နိုင်တော့ဘူအမှုဦးစီးပြီးတော့တိုက်လည်းမနိုင်တော့မနိုင်လို့သူတို့ဆုတ်ခွာလာပြီးထွက်ပြေးလာပြီဆိုတဲ့အချိန်မှာလေသူတို့ကိုအေးစေးမထားတော့မင်းတို့ဘာကြောင့်ပြေးလာရတာလဲဆိုတော့မင်းတို့အသေးခံပြီးတိုက်သွားတာပဲသူတို့ကလိုချင်တာအဲကြောင့်မင်းတို့ဘာကြောင့်ပြေးလာတယ်ဆိုတဲ့ပုံစံမျိုးနဲ့သူတို့ချက်ချင်းခေါ်ပြီးတော့အေးယူမယ်ပေါ့နော်အဲ့မတိုင်ခင်မှာအဲ့ဘူအမှုကသူကရောက်တာနည်းနည်းကြာနေပြီပြောရရင်ဒါလာပိုင်းနှီးပါလောက်ရှိနေပြီပေါ့နော်ချက်ချင်းအေးမယူသေးဘူးအဲ့လိုမျိုးဒါလည်းတခြားကြောင့်မဟုတ်အဲ့နေရာကိုသွားဖို့မလွယ်လို့အဲပြီးတော့ကျတော့အဲသူ့ကိုခိုင်းလို့ရတဲ့ဟာမျိုးကိုဆက်ပြီးတော့ခိုင်းကျင်သေးတာဘာလို့လဲဆိုတော့အဲ့မှာကသူကဒီကြောင်းကြီးသူကြောင်းကြီးပြီးရင်သူကအကြီးဆုံးဖြစ်နေတာအဲအကြီးဆုံးဖြစ်နေတာအဲအဲ့တော့ကျတော့အဲ့အဖွဲတွေကိုဒါကုကဲဖို့ဗာဖို့ဆိုတဲ့ပုံစံမျိုးတွေနဲ့သူ့ကိုအရင်ခိုင်းလိုက်သေးတာခန်းစစ်တွေဘာတွေလှုပ်ခိုင်းလိုက်သေးတာပြီးမှပြောချင်တာကတော့အဆုံးထိဒီကောင်းနေညှစ်ထုတ်တာပေါ့နော်ညှစ်ထုတ်တာမင်းကိုအေးယူမှာဒါပေမဲ့အေးမယူခင်မှာမင်းကိုလှုပ်ခိုင်းအောင်ပါပေါ့အဲအဲ့လိုမျိုးဟိုကလည်းငါ့ကိုအေးမယူအောင်အေးယူမခံရအောင်ငါအစွမ်းကုန်လှုပ်ပေးလိုက်အောင်မယ်ဆိုတဲ့ပုံစံမျိုးနဲ့သူလှုပ်လိုက်ရဒါပေမဲ့ဘာမှမထူးဘူးခေါ်ပြီးတော့ချက်ချင်းအေးယူရဲဆိုတော့ခုနလိုပြောချင်တာအဲမင်းတို့ဘလောက်ပဲလှုပ်ပေးလှုပ်ပေးပေါ့နော်မင်းဘလို့ပဲလှုပ်ခဲ့လှုပ်ခဲ့ပြည်သူဘက်ကိုရက်တီတာပဲမင်းတို့အတွက်အဖြေပေါ့နော်အဲ့ဘက်မှာရှိနေအောင်မယ်ဆိုရင်တော့တို့အနေနဲ့ခုနလိုရှေ့မှာအသေးခံမလားနောက်မှာအေးယူခံမလားအမိသားစုတွေဒုက္ခရောက်ခံမလားအဲ့လိုမျိုးပုံစံမျိုးဖြစ်နေအဲ့တော့ဟိုဟာဟိုပြောရင်ဘာလဲဆိုတော့ချီးလုံးနားတော့ချီးတဲ့မှာနေတော့ဟိုအရင်ကြိုက်တဲ့တခြင်းလေးတစ်ပုဒ်ရှိတယ်ဟုတ်ဘာလဲဆိုတော့နွားလာညိုပြဆဲတခြင်းလေးဟုတ်အဲဒါချိန်တန်းတော့တသက်ယုံကိုပို့တယ်ဆိုရယ်နွားလာညိုပြဆဲတခြင်းလေးအဲ့တခြင်းကိုဟိုအဲ့ဟိုလူကြီးတွေနဲ့တွေ့လို့ရှိရင်တရားကျွန်တော်အဲ့တခြင်းကြိုက်အရင်ကြိုက်တာလို့ပြောလို့ရှိရင်ကို့မခံနိုင်ကြဘူးတရားအမှန်တကယ်ဟိုပြောမနာဆိုမနာပေါ့ကိုတဲ့ကြီးရဲ့ဟိုတန်ရင်မှုတို့ဘာလို့တန်ရင်မှုတော့ကို့တက်ကတန်ရင်မှုဆိုရင်ပြောလို့အဆင်မပြေဘူး။တခြားတက်ကတရင်မှုတို့ဘာတွေးတဲ့အခါမျိုးမှာအဲ့လိုအလှပါတက်လာပါပြောရင်းနေပေါ့နော်။အဲဆိုင်လက်ဖေးတိုင်းထိုင်တာတို့ဘာတို့အဲ့လိုအတူတူတောက်ကြရင်တို့ဘာတို့တွေးတဲ့အခါကျမှပြောပြတာပေါ့နော်။ကျွန်တော်အဲ့တချင်အရင်ကြိုက်တယ်လို့ဘာလို့ဆိုတော့အဲ့ဒါစစ်တပ်နဲ့သွားပြီးတော့မှတကယ်ဟုတ်ကို깟နေတယ်သွားလိုက်ဖက်တယ်။ဘာလို့ဆိုတော့ဒီသူကခိုင်းလို့ရတယ်မြောက်အကိုအဆုံးထိခိုင်းမယ်။အခုဆိုရင်သူကဒီရဆိုလို့ရှိရင်ဘွာမှုဆိုလို့ရှိရင်လည်းအေးယူဖို့အတွက်သူကအဆုံးထိခိုင်းတယ်။ခိုင်းပြီးတော့မှသူကအေးယူဖို့ဟွာဖြစ်တယ်အပြင်အထဲထဲမှာအေးအေးယူမခံရတဲ့အဖွဲ့ကြီးရောက်လေ तू ကဟို62နှစ်အထိ तू ကအစ်စ်တိုက်ခိုင်းအောင်မယ်အလုပ်လုပ်ခိုင်းအောင်မယ်ပြီးရင်62နှစ်ကြာကမှအပြင်မှာနေခိုင်းမယ်ဆိုတော့ဘယ်ချိန်မှ तू မှလူပွားကြီးကအပြင်မှာ तू ဘာလို့စားရတော့မလဲ62နှစ်ကြာမှညီလေးဘာလို့စားရတော့မလဲဟုတ်တော့ဘာမှလှုပ်ရှားလို့အဆင်မပြေတောင်းဆောင်ဘာမှလှုပ်ရှားလို့အဆင်မပြေဘူးအဲ့ဒီမှာမှ तू ကဒီအိမ်တောင်မီဒီယမ်အောင်နဲ့လေနေဖို့အတွက်ဟုတ်တယ်အခွင့်ရှိလားဆိုတော့လေမရှိဘူးတို့ရဲ့ခံစားခွင့်ဘာမှမရှိဘူးဘာမှမရှိဘူးတကယ်ဟုတ်ကိုဟိုစစ်သားကအဂတိမလိုက်စားခဲ့တော့စစ်သားပေါ့နော်ပြီးရင်လိုက်စားခွင့်မရတော့စစ်သားတွေကအပြင်မှာနေတဲ့အချိန်မှာတကယ်ဟုတ်ကဘာမှမရှိဘာမှမရှိဟုတ်တယ်ဘာလို့ဘာမှမကြံတဲ့ဘဝနဲ့အပြင်ကိုထွက်ရတာအဲ့တော့တကယ်နွားလာညိုပြကြီးလိုပဲချိန်တန်းတော့တာတဲယုံတော့ဆိုတကယ်ဟုတ်ကသူ့မှာသွားရမယ့်ချိန်ကသူကဘာမှဟိုနွားမှညီတဲ့အမဲသားဟိုတုံးလို့ရသေးတယ်ဒီစစ်သားဘာမှတကယ်ဟုတ်ကိုအပြင်ရောက်ပါချင်ဘာမှတုံးတော့မရဘူးကိုအောင်ဆုံးမယ်အဲ့တော့ကိုရီးယားတခြားစစ်တပ်တွေကိုလိုက်ပြီးလေးလာအဲ့လိုမျိုးဟုတ်လားဆိုတော့မဟုတ်ဘူးကိုရီးစစ်တပ်ထဲဝင်တော့စာချုပ်ချုပ်ခဲ့ရ10နှစ်လေ10နှစ်ဟုတ်10နှစ်ပြည့်ရင်ထွက်လို့ရရဲ့တဲ့ဆိုဟိုဘွာကြတော့လေပါတယ်ကပရင်ကြတော့လေဘိုးကြီးကြတော့လေ10နှစ်ဘိုးကြီးသက်10နှစ်ပြည့်မှာတုံးမွေးတင်တာ10နှစ်ပြည့်မှာဆိုတုံးမွေးတင်တာ10နှစ်ပြည့်ရင်ဘုံမူကဖြစ်ပြီတဲ့ဘုံမူဖြစ်တော့လေဘုံမူသက်9နှစ်ပြည့်မှာဘုံမူသက်9နှစ်ပြည့်ရင်သူကဒုတိယဘုံမူရဖြစ်ပြီဒုတိယဘုံမူကြီးတဲ့2နှစ်ပြည့်မှာဆိုတော့ဒုတိယဘုံမူကြီးတဲ့2နှစ်ဆိုရင် तू ကဘုံမူကြီးဖြစ်ဖို့အတွက်က तू ကနှီးွားပြီစင်းနေပြီ तू က तू အိမ်ရှမ်းကြီးကချိတ်ချိတ်ွားတယ်ချိတ်ွားတော့ဒီကောင်ကထွက်လို့မရအောင်လို့ तू က तू ရစ်ရစ်ပြီးတော့မှခေါ်ရတာပေါ့နော်အဲ့ဒီထဲမှာမှ तू ကဒီအပြစ်ရှိတဲ့လူပဲအဲဒီအစားပိတ်ကတ်တို့
promotion store တို့ဘာထိထားတဲ့လူတယောက်ယောက်ပါမယ်အဲသူကပရိန်သက်၈နှစ်ကျော်၉နှစ်ထိနေခွင့်ရလို့ကောက်ပြီးထွက်ခွင့်တင်လိုက်တော့မှဟောဒုံးတို့ထွက်လို့ရတာတို့ဘာအဲ့လိုမျိုးပေါ့နော်တတ်မှတ်ချက်ကိုင်းကြည့်ဖို့ဆိုတာသူရေစီးကြောင်းတိုင်းတွားနေတဲ့လူဆိုရင်တော့တတ်မှတ်ချက်ကဘလုံးမှမကိုင်းကြည့်ဘူးမကိုင်းကြည့်ဘူးမကိုင်းကြည့်ဘူးအဲ့မှာဂျားထဲမှာထင်းငော့ပြီးတော့မှကန်းတကန်းကန်းမှာကပ်ပြီးကြံခဲ့တဲ့အစင်းတစ်ခုနဲ့ကပ်ပြီးကြံခဲ့တဲ့လူမသားလေးအကိုတို့ဒီဘုံမှုဖြစ်တဲ့အချိန်မှာ option တွေထွက်တဲ့အချိန်မှာဘယ်သူတွေပါလိုက်ထွက်ပြီးဟို ODS 102ကအကိုကြီးတွေပါလိုက်ထွက်ပြီ။အဲ့လိုမျိုးပေါ့ဒီကတမင်ပေါ့နော်။အဲရာလူနဲ့များများပြီးတော့အဲလိုက်ထွက်ပြီးတော့102ကအကိုကြီးတွေကဟိုသူတို့အမှန်တကယ် 40 over နဲ့သူတို့ကဒီအသက်40နောက်ပိုင်းနဲ့သူတို့ကဟိုကဖြစ်တော့မှာပေါ့ထွက်တော့မှာအရက်ဖက်တွေပါတော့ဖို့အတွက်သူတို့ကတခုခုစဉ်းစားတော့မယ့်အချိန်တွေကြောင့်ဒုံးသူဘုံမှုဖြစ်တဲ့ထဲကကောက်ပါဝါ။အဲကောက်ပါဝါတော့ဟာအမှန်ဘုံမှုကထားဖြစ်ပြီ။ဘုံမှုဖြစ်တော့လေဘုံမှုသက်၅နှစ်ပြည့်မှဆိုတခါသူကကန်းလိုက်ကြည့်ရကထက်ဆောင်အောင်များပေါ့နော်အဲ့လိုမျိုးသူကနောက်ဆုံးတကယ်ဟိုနွားလာညိုပြဖြစ်အောင်အထိတကယ်ဟွာဖြစ်တယ်အဲ့တော့စစ်တပ်ကလည်းဒီတိုင်းဆက်နေနေမယ်ဆိုတော့အဲမင်းတို့အောက်ချီဘွားတော့မင်းတို့ကမင်းတို့စဉ်းစားတော့ဗောလို့အဲ့လိုပဲပြောချင်တာဗောဟုတ်တယ်ဟိုပြီးရင်ဒါတောင်မှပဲသူတို့ဘက်ကအခုဆိုရင်ကျွန်တော်ဟွာပြုံမီဘလော့လိုမျိုးဟွာလည်းဖြတ်နေတာရှိတယ်ပြုံမီဘလော့တော့ဒုပြေဒုမြေဖြစ်သွားပြီကွာအဲတည်ချင်းသူကအမျိုးဆုံးကိုလိမ့်လေလှဲ့ပြားဖို့ကြိုးစားနေတာဗောနော်အဓိကကျွန်တော်တို့အဲ့ဟာတွေကြည့်တဲ့အချိန်မှာအယံ့ကြီးချင်တာသိရမလားဒဲကတောင်းတန်းလူဝင်ခွင့်မရတဲ့ဟာမျိုးပေါ့နော်အဲ့လိုဟာမျိုးမှာသူကလုံးဝအယက်ဝစ်ချင်းနဲ့အဲတကယ်တမ်းပြောရင်တော့အယက်ဝစ်ဝစ်ထားပဲရှိရပါဘူးသူတို့စစ်သားချင်းချင်းလုပ်နေအဲ့လိုက်မေးပါတယ်ဆိုတော့ဒါအဲစစ်ဖို့မားတွေပဲစစ်ဖို့မားတွေပဲအကောက်မားတွေပဲအဲ့ဟာပဲမေးပြီးတော့သူတို့ချင်းချင်းပဲသိနေတဲ့အကြောင်းအရာတွေကိုသိလားဟာဟုတ်လားအေးအိုးဒီလိုလားဒါဘာလို့ဟဲ့ကွာနဲ့တူပဲအဲ့မှာဟိုကောင်လိုက်ရှင်းပြတဲ့စစ်ဖို့ကအဲ့ဒါကတော့စီညာကြလောက်ပါပြီရုံနဲ့ပခုံးကပွင့်နေကြည့်ဘိုးပြော40 over ကြည့်လို့ရှိရင်တော့ဒါတကယ်ဟိုတော်ပါဘယ်လိုပြောရမလဲဆိုတော့နည်းနည်းအတက်ကြီးမှစစ်ဖို့ဖြစ်တဲ့ပုံစံမျိုးတွတ်တွေ့ရတော့တွတ်တွေ့ရော तू ကပထမတစ်ခါ for sure ပေါ့ဒီကမျက်နှာသုပ်ပွားတယ်ဆိုမျက်နှာသုပ်ပွားပြတယ်မျက်နှာသုပ်ပွားမှန်သေးတယ်နောက်ပြီးတော့နောက်တစ်ပုံထပ်ယူပဲဒီကလည်းဒီကဟိုပါတဲ့ဟိုဒီကချွေးသုပ်ပွားတယ်ပထမပြဒါချွေးသုပ်ပွားတယ်ဆိုချွေးဒီချွေးသုပ်ပွားတပတ်သေးကိုခေါ်တာပေါ့တပတ်သေးအသေးကိုခေါ်တာပြီးတော့တခါဒီဘက်ကိုကူးလိုက်တယ်ပြီးတော့ဒါမျက်နှာသုပ်ပွားမျက်နှာသုပ်ပွားအကြီးကိုခေါ်တော့ဟိုကဝေတဲ့လူကမဟုတ်ဘူးတဲ့မျက်နှာသုပ်ပွားဟိုဘက်မှာအဲ့ချွေးသုပ်ပွားငါဖောချွေးသုပ်ပွားကပြီးလို့ရှိရင်သူကဒီအုတ်ထုတ်တစိမ့်တို့ဒီကော်လန်ညက်တို့ဆိုတာတကယ်ဟိုအဲ့ဒါတီးပီးသားလူတွေပေါ့နော်ဟိုတီးပီးသားလူကိုပြန်ရှင်းပြန်အမှန်ကပြည်သူလူတို့ရောရိုက်ထားပြည်သူလူတို့ကိုဂျင်းတယ်ပြည်သူလူတို့ဂျင်းတယ်အဲ့မှာမှသူကတဏျာရောက်လို့ရှိရင်ကြီးလေဘယ်သူပဲဖြစ်ဖြစ်ဒါဟိုဒီနေရာရဲ့အကြောင်းကိုသိကျင်လို့ရှိရင်အကြီးဆုံးလူကိုမေးကြတာများတာပေါ့နော်ဟိုဂျားရဲရဟိုဖြစ်တဲ့လူကိုမေးတယ်ဆိုတော့နေတယ်ဒါပေမဲ့နောက်မှကာနေကြီးနှစ်ယောက်တွေ့ရမှာရက်ပြီးစကားပြောတာဟိုအုတ်ထုတ်နီနှစ်ယောက်အဲ့မှာလည်းတွတ်တွေ့တယ်ပြီးရင်အဲ့ဒီအထဲမှာမှာအဲ့ဒီစကားပြောရင်းနဲ့မှဒီနောက်ကရှောက်သွားတဲ့နောက်ကနေရှောက်သွားတဲ့အထဲထဲမှာအဲ့ဘူကြီးတဲ့နော်အဲ့ကောင်နဲ့အဲ့ခွေးတဲ့ပေါ့နော်အိုက်ခွေးတဲ့ဟိုဘေးကမင်းနဲ့အမျိုးသမီးကတော်တော်ပူတယ်အဲ့အမျိုးသမီးတွေကိုပူတဲ့ကောင်လေးတကယ်တီးတီးလေးတကောင်ပါတယ်ဟိုဒီဆောင်းချောင်းကိုလေမင်းမှဒီလိုဟွာဖြစ်ပြီးတော့မှလေထုတ်တယ်ယူရတဲ့ထဲမှာတော်တော်ကြီးကိုပူတဲ့ကလေးလေးတွေအဲ့ဒုပြေဒုမြင်ဆိုတဲ့ဟွာမှာဒါသူတို့ကိုဟိုဝိုင်းလောက်နေတာမဟုတ်ဘူးအဲ့ပေါ့ဝိုင်းပြီးကြီးသေးချင်လို့တော့မဟုတ်ဘူးဒါပေမဲ့အဲ့ဒီအထဲမှာဟိုတကယ်ဟိုကိုဘလို့လိန်နေတယ်ဘလို့လိန်နေပထမဆုံးပြုံမေဘလော့ကိုတို့ဒါနေဦးတို့ကိုတို့နေလောက်တော့လို့ပေါ့အဲ့လိုမျိုးဟွာဖြစ်တယ်အဲဟိုတတ်တွေ့ရတယ်ပေါ့နော်အဲ့တော့တကယ်ဟိုဟိုသူတို့ဒီဝါရဖျက်နေတာလာတာဘယ်လောက်ရမယ်ပေါ့2သိန်းနဲ့3000အဲ2သိန်း4000ကအခုတကယ်ဟိုခြေတန်းမှာတကယ်စစ်တိုက်နေတဲ့ကောင်တွေတောင်2သိန်း4000မရဘူးမရဘူးဟုတ်မရဘူးပေါ့နော်ပြီးတော့ဟိုဘုံကသူက3သိန်း9000 3သိန်း8000လောက်ပဲရတဲ့ဟာပေါ့နော်တကယ်အခြေခံလာစားအဲ့ထဲမှာမှသူကဒီဟိုဟာပေါ့ထင်းဘိုးတို့နနှင်းဘိုးတို့ရိတ်ခါဆုံငွေပါညာအဲလိုဟာမျိုးတွေရိတ်ခါဘိုးတွေအားစားထည့်ပြီးတော့တွက်ထားလိုက်မှသာသူက2သိန်း4000ရှိတာပေါ့เนาะအဲလိုမျိုးပုံစံမျိုးအခုကတခါတည်းပေါင်းပြီးတော့ပြောပြထားတဲ့ပုံစံမျိုးညပြောပြတာတကယ်တမ်းသူတို့အဲ့ရလာတဲ့အခြေခံလာတာ3သိန်း9000 3သိန်း8000နေရာနေမှာထပ်ပြီးတော့ဖျက်မဲ့ဟာတွေရှိသေးတယ်အဲ့ဒါဟိုဒီပါဒီဥပိုင်းတို့အတာအမကန်တို့အဲပြီးရင်အဲ့လိုသိန်းရမုံငွေပါညာအဲ့လိုပေါ့เนาะအဲ့ဟာတွေကအများကြီးဖျက်မဲ့ဟာတွေကြံသေးတယ်ပေါ့เนาะအဓိကတော့ဓာရီကလိန်နေတယ်ဆိုတာကိုကျွန်တော်တို့သိတဲ့အချိန်မှာကျွန်တော်ကရည်ချင်းတာဒါပေမဲ့ကျွန်တော်တို့ကကျတော့သိလို့ရုပ်စာတွေကိုအယုံကြည်မရှိဘူးဒါပေမဲ့အချို့ကျတော့အခုနိုင်ငံရဲ့အခြေအနေကအရန်တော့ကရောက်နေကြရရှိရပါတော့။ပတ်စံတသိန်းရဖို့အတွက်ကိုခက်ခဲခဲစူးစမ်းနေကြရတဲ့ကျွန်တော်တို့နိုင်ငံမှာဒါအများကြီးရှိတယ်အဲ့လိုလူလန်းစားရပါတော့။အဲ့ကြအဲ့ဟာမျိုးများမတ်ပြီးတော့ဝင်သွားလိုက်ရင်ပေါ့နော်။ဘာတွေကြုံရနိုင်တယ်ဆိုတဲ့ဟာကကျွန်တော်ကတွေးပြီးတော့သိစေချင်လို့ပေါ့နော်။ကျွန်တော်ကသိနေပြီးသားဖြစ်ပေမဲ့မသိသေးတဲ့သူတွေအတွက်ကိုဒါကိုပြောပြတာ။အဓိကတော့သူတို့ဒီရိုက်ပြနေတဲ့ဟာတွေကိုပို့ပြီးတော့ကြည့်အောင်လို့ပြောပြတာမဟုတ်ဘူး။ကျွန်တော်တို့တွေ့ခဲ့ရတဲ့
အဲကျွန်တော်တွေ့နေရတဲ့လိမ်လည်မှုတွေပေါ့နော်သူတို့တွေဂျင်းတဲ့ဟာတွေကိုသိစေချင်တာပေါ့နော်ပြီးရင်ကျွန်တော်တို့ပြောသေးတယ်သူကအဲကျွန်တော်ဒီအခုကွန်မန့်နေပါအိမ်မှာဆိုမတ်အဲမင်းတို့ကပြည်သူကိုဂျင်းတဲ့နေတာမင်းတို့ကပြည်သူကိုလိမ်နေတာပေါ့နော်အဲ့လိုပြောတဲ့လူတွေကတကယ်လိမ်ခံနေရတယ်ဆိုတဲ့ဟာကိုလည်းသိစေချင်တာပေါ့နော်အခုအချိန်မှာစစ်တပ်ထဲမှာရှိနေပါသေးတယ်ဆိုတဲ့ကောင်တွေကသာလျှင်လုံးဝဖုံးကွယ်ခံထားရတယ်လိမ်လည်ခံထားရတယ်ဂျင်းတဲ့ခံထားရတယ်အဲ့လိုဂျင်းတဲ့ခံထားရတဲ့ကောင်တွေကပြန်ပြီးတော့ပြည်သူကိုဂျင်းတဲ့တဲ့ဟာမျိုးပြည်သူကိုမခံရစေချင်လို့ကျွန်တော်တို့ကဒီလိုမျိုးပြောချင်းဖြစ်ပါတယ်ဗောနော်ဒါဆိုတာ2,000-4,000ဆိုတာလဲမတ်နေပါနဲ့ဗောနော်အဲပြီးရင်ကျွန်တော်ဒီလိုမျိုးစနစ်တွေရှိနေသေးသေးဒီကောင်တွေရှိနေသေးသေးကျွန်တော်နိုင်ငံကဒီလိုမျိုးဆင်းရဲမွဲတေမှုတွေဒုက္ခဒုက္ခရောက်မှုတွေအခက်အခဲအကျက်တဲတွေနဲ့ရင်ဆိုင်နေရအောင်မှာဖြစ်တယ်ဗောနော်အဲကြောင့်မလို့ဒီဟာကြီးကနေအမြန်ဆုံးလွန်မြောက်ဖို့အတွက်ကိုကျွန်တော်ဒီတော်လန်ရေးအောင်မြင်ဖို့အတွက်ကဘာသာလင်ဒါအဖြေဖြစ်တယ်ဗောနော်အဲ့ကြောင့်မလို့လေကျွန်တော်တို့ဒီဝိုင်းပြီးတော့ပဲပို့ပြီးတော့ဒီဒေါ်လာရင်းအောင်မြင်ဖို့ပဲစူးစမ်းစီခြင်းတယ်ဗောနော်အဲ့တော့ဘုံနေနဲ့မာစကားလေးပါပြီဗောမာစကားလေးဆိုလဲဗောအကြံပြုစကားလေးခုနစကားတော့ရမ်းကြမ်းကြံပြုစကားလေးဗောအဲ့တော့ဒါသူတို့ရဲ့ဒီဒိုးပြေဒိုးပြေဆိုတဲ့အစီအစဉ်မှာဗောနော်ဟွာဖြစ်နေတာစစ်မှုထမ်းလို့ရှိရင်ဘလို့အဆင်ပြေလဲဘလို့ဟွာဖြစ်တယ်ဆိုတဲ့ဟာအဲ့တော့စစ်မှုမထမ်းမနေရဒီပြည်သူ့စစ်မှုထမ်းဥပဒေကိုလည်းပြဋ္ဌာန်းမယ်ဆိုတဲ့အချိန်မှာကျွန်တော်တို့လည်းဒါကိုယုံစားမရင်ဘာတွေဖြစ်လာနိုင်တယ်ဘာတွေဟိုဖြစ်လာနိုင်တယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့ဒီအကြံပေးခဲ့ပြီးဖြစ်တယ်ပေါ့နော်အဲ့ဒီမှာသူတို့လက်ရှိကူထပ်ပြီးတော့လုပ်နေတာဒီကျွန်တော်တို့2008ဖွဲ့စည်းပုံအခြေခံဥပဒေကိုဘယ်တော့မှလုပ်လဲဆိုတော့2008နာဂစ်ဖြစ်ပြီးတဲ့အချိန်မှာကောက်လုပ်လိုက်တယ်အပြည်သူကနာဂစ်ဖြစ်ပြီးတော့ဟိုကုရကေရမဲနေချိန်ပေါ့နော်အကိုကကိုအိုးအိမ်ပြန်လဲထူထောင်နေရတယ်ကိုကကိုလမ်းနေရှို့နေတင်ခဲ့တဲ့ဟာတွေပြန်လောက်ပြီးရင်တချို့ဆိုရင်ဟိုတည်ဆုံသွားတဲ့ဒီမိသားစုဝင်တွေကိစ္စတွေနဲ့ဒီကပူဆွေးတော့ကရောက်နေချိန်မှာဖွဲ့စည်းပုံအခြေခံဥပဒေကြီးမဲပေးဖို့ဆိုကောက်လုတ်လိုက်တယ်လုတ်လိုက်တဲ့အချိန်မှာမသိတော့ကိုကပေးညံပေးတော့ဆိုပြီးတော့ဟုတ်တယ်ကောက်လုတ်လိုက်တဲ့အတွက် तू ကဘလောက်နဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကဘလောက်နဲ့94ဒသမဘလောက်83လားဘလောက်82လားမသိအဲ့ဒါနဲ့နိုင်သွားတယ်ပေါ့နော်နိုင်သွားခဲ့တယ်အဲ့လိုပဲခုလဲဒါကြီးကိုသူကအခုလဲကျွန်တော်တို့ဒီပြည်လုံးကျိုးတကောင်စင်းကောက်ဖို့ဆိုတာလုံနေပြီအဲလုံနေပြီပေါ့လုံနေခါကျတော့ပေးလိုက်กว่าဒါငါတို့ကဒုက္ခရောက်နေရတဲ့ဂျားတဲ့ဆိုတဲ့စိတ်မျိုးမမွေးပဲနဲ့တကယ်ဟုတ်ကိုတို့တကောင်စင်းတိုက်ကောက်တဲ့ဟာကိုလဲကိုယ့်အကိုတိတိကျကျပေးနေပေးထိုက်တဲ့ဟာပေါ့နော်ပေးနေပေးထိုက်တဲ့ဟာပဲပေးပါပေးပြီးွားလို့ရှိရင်တို့ကတကောင်စင်းကောက်ပြီးွားလို့ရှိရင်ရေကောက်ပွဲလုတ်ဖို့အတွက်ဆိုပြီးတော့မှသူတို့ကိုကဲလို့ရတဲ့နေမြေတွေပေါ့သူတို့အုပ်ချုပ်လို့ရတဲ့နေမြေတွေမှာယူကော့ပွဲလုတ်ဖို့ဆိုပြီးတာဆူနေတာရှိတယ်အဲ့တော့အပူကအပူတစ်ပိုင်းကျွန်တော်တို့အာနာရှင်အာနာရှင်တစ်ပိုင်းပိုင်းပြီးတော့မှခေါင်းအေးနဲ့ဆင်းလုတ်ထိုက်တဲ့ဟာကိုခေါင်းအေးနဲ့ဆင်းသားဆုံးဖြတ်စေချင်တယ်လို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်ဗျဟုတ်အားလုံးပဲကျေးဇူးတင်ပါတယ်